မြနိုင်ငံကြီးကြီးဒီစာရေးဆရာအမှုပညာရှင်ဒီကဘာလှည့်ခရီးပြီးဒီစုံလို့ပါပဲနောက်ဖက်အာယုံငန်းတစောင်းရဲ့မြောက်ဖက်နားလေးကဇီရီတော်ချင်းရင်မှာကြာသာရီကျူတန်းရှိတယ်။ဇီရီတော်ပထမဖြစ်ဆရာကိုမော့ကြည့်မိရင်တောင်းတရင်တနေရမှာတော့ဥက္ကလာပမင်းကြီးရုပ်ထုကိုတွေ့ရမယ်။တကြာမင်းနဲ့မဲလမှုရဲ့သားတော်တပုတ်တန်နဲ့ဗလိကာတို့ပြီးရင်ဖြေတကုံဇီရီတော်ကြီးရဲ့မူလဒါယကံမှုအထွတ်မြတ်တင်ထားတာဖြစ်နေစရာရှိတယ်။နောက်ဖက်နေဝင်စည်းစာကိုလှမ်းမြင်နေရတယ်။ဆဲလေတန်းဖျားရှိခူရုပ်ဖတ်တန်ကြီးကြည်နူးချမ်းမြေစရာကောင်းလိုက်တာ။ဂျိုးတိုင်းနေမှာဖျားရည်သက်ပဲပန်းလူစီမီထွန်းရသူပြီ။နဲ့မိုးသောလှပလင်းပြီးကြီးခဲ့တည်လေနိုးထပြန်တန်းကြပြီတနင်္ဂနွေဥပုပ်လိုနေကြီးရဲ့ကြီးတိုင်းဖြေတကုံရင်မြင်အာယုံတစောင်းလေးခုကဆင်းတုတော်လေးစုကိုညနာတော်သစ်တပူရေချမ်းဆွန်ကွန်းပန်းစီမီအခုလိုကတ်ခဲ့တာ58နှစ်တိုင်ခဲ့ပြီလေနနေ့လေးနိုင်မှာအရှိပဲအာယုံကံတစောင်းတွင်းကကကုတန်ဆင်းတုတော်ကစလို့တောင်ဘက်ကောနဂုံအနောက်ဘက်ကတပ္ပမြောက်ဘက်ဂေါရမဆင်းတုတော်ကိုမျက်နာတော်တစ်တော်မိုးလင်းပြီခယုသင်းသံကြီးစီသံအမျှဝေသံတာဓုသံတွေမေတ္တာသံတွေနဲ့တမိုးလင်းပါဘူမုတ်အာယုံကံတစောင်းမှာ1840ခုနှစ်မှာစတင်ဆောက်လုပ်ခဲ့ပြီးနောက်260အကြာ1900ပြည့်မှာပဇွန်တော်အရက်ကဦးအောင်ကြီးဒေါ်စောညွန့်တို့ကထပ်မံပြုပြင်ခဲ့တယ်။1932ခုနှစ်မီးကြီးကြောင့်မန္တလေးဆရာခင်ရဲ့လက်ရမြောက်ရမတ်ဆက်ရုံလုံးများပါတဲ့ဘဘူးလက်ရတွေပြည့်စည်ဆုံးမခဲ့ရတယ်။အခုမုတ်ဦးတစောင်းဟာမီးကြီးခပြီးမှပြန်လည်တည်ဆောက်ခဲ့တာပါ။နောက်ဖက်ဆောင်တန်းကြီးကြက်ပဲပြားသုံးကြတဲ့အင်္ဂလိပ်လက်ထက်ကရန်ကုန်သိကြီးစေးဇေသူဇေသားတွေတနေ့နှစ်ပြားစီမှန်မှန်ကောက်ခံစုဆောင်ပြီးဆောက်လုပ်လူတန်းခဲ့ကြတာပြည်သူပြည်သားအများကောင်းမှုစုပေါင်းဒါနပြရုပ်တစောင်းကြီးမှာရွှေရောင်တဝင်းဝင်းတိုင်လုံးကြီးတွေခန္ဓာတင့်တယ်လာတယ်
Di naga ni, perigong ziri jago lampu mewah ni, kende tapi minsan ni biasa.